အိတ်ကပေါက်သွားပေမဲ့ရေတွေစိတ်မလာဘူးနော်အားလုံးပဲမင်္ဂလာပါရှင်ထပ်ကတော့ Tickle Method main instructor တစ်ချက်ထပ်ပဲဖြစ်ပါတယ်အခုထပ်နဲ့အတူတူ side experiment တစ်ခုလုပ်ကြရအောင်တက်ပစ္စည်းလေးတွေကတော့ခဲတံရေသို့မဟုတ် food coloring ထည့်ထားတဲ့ရေ ziploc bag စရှိရတော့လိုပါဖြစ်ပါတယ်ဒါဆိုစလိုက်ကြရအောင်ပထမဦးဆုံး ziploc အိတ်ထဲကိုရေထည့်ပါမယ်ပြီးရင်အိတ်ကိုပိတ်လိုက်ပါမယ်ဒါဆိုဒီနေ့ရဲ့ mission ဖြစ်တဲ့ခဲရံနဲ့အိတ်ကိုဖောက်ပါမယ်ဝေါအိတ်ကပေါက်သွားပေမဲ့ရေတွေစိတ်မလာဘူးเนาะဘာဖြစ်လို့လဲဆိုတော့ plastic အိတ်ကို molecule chains တွေနဲ့အများကြီးဖွဲ့စည်းထားပြီးတော့ flexible ဖြစ်တဲ့ polymer တွေနဲ့လုပ်ထားတာဖြစ်လို့ခဲရံကထိုးဖောက်လိုက်လဲခဲရံပတ်လေးကို flexible ဖြစ်တဲ့ polymer အသားနဲ့ပိတ်ထားလိုက်သလိုဖြစ်သွားတဲ့အတွက်ကြောင့်မလို့ရေတွေကလွယ်လွယ်ကူကူနဲ့မထွက်နိုင်တော့တာပဲဖြစ်ပါတယ်ဒါဆို pyramid နဲ့တူတူအိမ်မှာစမ်းသပ်ကြရအောင်နောက်ထပ် experiment နဲ့တူတူပြန်လာခဲ့ပါမယ်ရှင် bye bye